partido, o de nega jogere, por venir a más. Tú mira, yo te. Yo te voy a pedir a chingar más. Tú mira, te he dado el sete, pero a mí le gusta. นาตะเทศดาบัวตรงอ่ะเอียดีทางลูกบ่มาเนี่ยจริงๆกุโตเตียรีโหนอกเสร็จตาสิเนเสหันดาเนี่ยปริบอดาเนี่ยผิดดิอ๋อลูกบ่มาเนี่ยเลยส่วนเลยสิลูกบ่มาเอียดีทางลูกบ่มาเนี่ยได้ตัวจังกุโตเตียรีก็มาลงไหนเนาะอีกุโตเตียรีก็ตาสิหนอกเสร็จพี่รอเนเสหันดาเนี่ยอาจารย์ยาดิปริบอดาเนี่ยอายีผิดแต่ตัวจังถ้าดิโหงาส่งลงพี่รอลูกอ๋องาตั้วถั่วแค่พี่ ยังคู่เขาตีแบบมุ้งเสียหายเลยแบบนอนเนี่ยแต่เวลาเนี่ยอาบีบีบิวชาเลยตัวจังมีเบี้ยมาเลยแบบโอ้ชิตีแม่เส้นรูปแบบวาวเว้นไปด้วยลาบาร์เลยนายยังในที่แม่สูรุ่ยเสียเลยมีบิวเรนเนี่ยต้องเล่นท่าเลยตัวจังงูเส้นเนี่ยดูเลยโม่ท่าเลยตัวดีที่แม่สูรุ่ยเสียเลยโคจีตัวรูปแบบนี้ตัวไปด้วยนี้เย่ไปด้วยเต้นเต้นลาบาร์เลย เอ้ยอะไรเปลี่ยนที่แม่สูรุ่ยเสียเลยเจ๋งเกิดตบ่าวเจ๋งตบ่าวเจ๋งเนี่ยพิลูทาร์เนี่ยยังสองกันเรียมาเลยสังเกตเลยเอียกันเนี่ยด้วยเสียด้วยเรียเลยไปอเมริกาลาบาร์เลยอ๋อดีเนียยัดดีฮะนี่ลูกดันลูกน้องเขาเนี่ยตัวจังเช่นอะไรงานลูกบ้านน้องงานนี่กันเลยคนเราสองใจแข็งสุดเลยอะไร ลูกบัวนี่ก็ได้แต่สิ่งที่เราไม่ได้ฮัลโหลที่เรามุ่งที่เสียเด็กโอ้โหในลูกอาศัยแต่มาไม่เที่ยวสุรุ่งรักก็รอเราจีได้แต่เอ็นจีดีกางงสิ่งที่เรามุ่งเสียแล้วเราไม่ยังมุ่งสูบีรอไอ้ลูกเสียเนี่ยเสียเนี่ยข้าจะรอแล้วรอตัวมีรายเด็กก็ไอ้ที่เรามุ่งเสียเอ็ดเบี้ยเสียบ้าที่เรามุ่งเสียเอ็ดเบี้ยเสียบ้านเนี่ยที่เป็นยังมันนี่อะไรของยืดดูดีกูเล่นขาดเส้นเท่ามา แต่เวลาเนี่ยพี่บิดอ่ะอันนี้ก็ทราบบิดอ่ะที่มุ่งเสียดีกูส่งความบิดอ่ะของเสียบ้านเนี่ยพี่ตรงเนี่ยที่เป็นอยู่เชิงการบิดอ่ะนี่เด้อเด้อท่านเนี่ยไปเดือดรู้ที่ว่ามุ่งจ้างเนี่ยพี่เสียบ้างกูอาจารย์ตรงนี้ยืดตาตาตาการอ่ะเนี่ยไปเดี๋ยวเด็ดตาสาวดีกูลงมาจีบสาวสาวเสียหัวเลยพอรู้เรื่องสุดแล้วเด็ดสาวไหมเจ้าสาวไหมสุดเลยเนาะเนี่ยตัวเด็ดตาลี แต่เป็นเด็กเขาอะไรแต่ตอนนี้สุดท้ายเลยแต่มาเนี่ยเรียนเรื่องนี้เนี่ยนี่รู้ไม่เอาโมเดลการีชิบุสุดาแต่ตาสุดเลยมีบ้างไหมแต่ตาสุดเลยอาม่ากันบ้างไหมได้จำรู้ที่ว่ามูจ้าวไปเมลูเลยแต่ตาสาวรู้เขาเลยไอ้ที่อาการยังนี่กูเสียหัวแล้วลงหน้าจีมาเลยตัวจังทหารเลยแบบจะมีเวรเลยนั่นมันเนี่ยด่าเรื่องล่าสุดเลยข้าจะรอ เมียโมตีเว้ยโมนายะมาดีเมียใจนี่เนี่ยต้องเล่นท่าเด็กขาดจ้ารอไอ้ที่เมียโมตีเว้ยดีฮะเมียใจนี่ฮะสวยมีโชคจ้าตัวลูกเสียนเด้อพ่อเดี๋ยวดีเปลี่ยนชายอะไรเดี๋ยวดีเอโมดีเมียโมดีอุปยามีรอชายเยียพุยะนั่นก็เมียใจนี่พี่วิโรกว่าจ้าเรื่องสุดที่ไอ้ที่เมียใจนี่อุปยามีจีดีชายชายพี่รอเด้อพ่อ ยังเลี้ยบีรอดีสาวชาวยาเรื่อยๆอันนี้เมียเมียพี่ที่ว่ามูรีมาช่วยเอาเนี่ยนี่มาช่วยเอาสูบีรอเมียเมียพี่สาวชาวยาเรื่อยๆตัวเดียบเสียเรื่อยอันเดียดเดียวเลยสิเรื่อยๆดันนั่นบ้านเนี่ยที่ว่ามูจ้าวอันเดียดเสียมีอะไรกันดันนั่นบ้านเนี่ยตัวเมียได้ยังติดลูกเส้นเทียมีนั่นก็นั่นบ้านตรงนี้เนี่ยก็เราจ้างสูเรศเสียสูเรศสูเป็นเมลูจ้างสูรักก็ติดกันจีมาเรื่อยๆ อเมริกามาติดกันสิเดี๋ยวปกติด้วยยาวอะไรด้วยจังติดกันสิเดี๋ยวปกติไปยาวหลายลูกสิเช่นมีวันนี้เพื่อนพี่มาฮะตากุยติดกันเงี้ยเลยปกติเดาไม่เลยอันนี้ลูกเจ้าหนิวเอเดอร์กันนู่นหลายลูกสิเองกูนี่เดี๋ยวนี้อะไรกูพนักงานเพื่อนพี่นี่อะไรขาดจ้ารออันนี้มาเดี๋ยวอาทิตย์สุดลูกสิเองแต่มาดีก็ไม่ยานในมุ่งเนี่ยพนักงานเจ้าช่วยนี่อะไรเนี่ยเนาะไปดู ท่านเป็นเดลูบูดูได้ยาเดียริบยอมไหมโอ้บ่าวดอยอะไรมาแต่ก็จะจีดีลาเลยที่แต่ก็ท่านน่ะสงสารเวรุสัตย์ที่เป็นไอ้ลูกนี่
ပြုလုပ်တယ်ဆိုလို့ရှိရင်အဲ့ဒီအမဲအမြဲတမ်းကဒီကမ္မထာအားထုတ်နေတဲ့သံဃာတော်တွေငယ်တဲ့သံဃာတော်တွေကတနေရာကိုဖယ်ပေးရတယ်အဲ့သူတို့အတွက်နေရာထိုင်ခင်းတွေကိုသိခါကြည့်တဲ့ပုံစံတွေကိုနေရာပေးရတယ်အဲ့တော့နေရာရွှေ့ပေးရတယ်ပေါ့ဒီလိုလေးတွေလည်းရှိကြတယ်ဒါဘုရားတို့ရိတ်သားနိုင်တော်လည်းဟုတ်ချင်မှဟုတ်မှာဘောက်တော်ရမှာတော့အဲ့ဒီလိုဒီကငယ်တဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့အခန်းဒီပါတွေကိုရှင်းလင်းပေးပြီးတော့နေရာတနေရာကိုစုပေးရတယ်ဒီသံဃာဒါနဆုံးလောင်းပွဲတွေပါတွေကျဲပါတဲ့အခါမှာအဲ့ဒီလိုတွေပေးရတယ်ဒါကြောင့်မလို့အဲ့ဒီလိုကိုယ့်ရဲ့သိခါကြီးတဲ့ပုဂ္ဂိုလ်တွေရောက်လာပြီဆိုရင်ကိုယ့်ရဲ့အိယာနေရာတွေကိုပေးရတဲ့အတွက်ကြောင့်ခဏခဏနေရာရှာပေးနေရတယ်ဖယ်ပေးနေရတယ်ဆိုရင်သိခါသမားလေးတကသမားလေးမရနိုင်ဘူးတဲ့သမားလေးပြတ်နိုင်နေတယ်အဲ့ဒါနံပါတ်3အဖြစ်ကျောင်းရဲ့အဖြစ်နံပါတ်၄ကတော့အချမ်းဘူးတွေကိုပယ်ဖြောက်တဲ့အတွက်ကြောင့်ကျောင်းနေပုဂ္ဂိုလ်ရာမိကိုမိမိနူးညံ့အောင်တိမ်မွေ့အောင်ပြုလုပ်နေရာရောက်တယ်တဲ့ဆိုလိုတာကတော့ကျောင်းသင်္ကန်းနဲ့နေရာတဲ့ခါကျတော့အချမ်းအပူတွေဟာအချမ်းချမ်းတဲ့ခါမှလည်းပူလာတယ်ပူတဲ့ခါမှလည်းအေးနိုင်နေအဲ့ဒီလိုနေတဲ့ခါတော့ကြောင့်ဒီကျောင်းကိုမိပြီးတော့နေရတဲ့ပုဂ္ဂိုလ်ရာမိမိကိုမိမိချမ်းသာအောင်တနည်းအားဖြင့်ပြောရင်မိမိကိုမိမိအိုစီစဉ်နေခံနေသလိုပြုတ်လုပြီးတော့နေရာရောက်နေတယ်တဲ့ဒါကြောင့်မလို့အဲ့ဒီလိုသိရမို့ကြောင်းတွင်မှာနေရတာလဲစီစဉ်နေဟိုခံစားနေပြီးတော့တဏ္ဍလောဘတွေတက်နိုင်နေဆိုတော့အပြစ်ရှိတဲ့အတွက်ကြောင့်အဲ့ဒီနံပါတ်၄အနေနဲ့ဒီသိရမို့အကြောင်းကိုသူမနေခြင်းဘူးတဲ့ဒါနံပါတ်၅အနေနဲ့ကတော့အမောကရှိတဲ့ကြောင်းတွင်သို့ဝေနေသူကိုဇောနေရအဲ့ဒီဝင်နေတယ်ပေါ့ဆိုလိုတာတော့ကျောင်းထဲမှာတရားထိုင်နေဆိုပေမဲ့တရားမထိုင်ဘူးအဲ့ရင်အဲ့နေမယ်စသဖြင့်မဟုတ်တာလုပ်ခြင်းလုပ်နေမယ်ပေါ့ဥပမာအဲ့လိုအမောကရှိတဲ့ကျောင်းထဲသူဝင်နေတဲ့ပုဂ္ဂိုလ်ဟာတစုံတစ်ခုမကောင်းမှုကိုပြုလုပ်နိုင်တဲ့အတွက်ကြောင့်သူတော်ဘာတွေကကဲ့ရဲ့ဝယ်မကောင်းမှုကိုဖုံးပေးကာကွယ်ထားပေးသလိုဖြစ်နေတယ်တဲ့အကာအကွယ်မရှိတဲ့အခါကျတော့မကောင်းမှုကိုမလုပ်နိုင်ဘူးပေါ့ဥပမာဆိုကြပါစို့တရားအထုတ်တယ်ဆိုရင်ကိုယ်ကြောင်တွင်မှာတရားအထုတ်နေသလားအားမထုတ်နေဘူးဆိုတာဘယ်သူမှမမြင်နိုင်ဘူးဒါကြောင့်ဘုန်းကြီးတို့ဟိုရိတ်သားတွေမှာဆိုလို့ရှိရင်ကိုယ့်ရဲ့အိတ်ခမ်းနေခမ်းထဲမှာအိတ်ချင်ရလွဲလို့ညာတဲ့အချင်းဆိုလို့ရှိရင်စုပေါင်းပြီးတော့ဓမ္မယုံတွေမှာတရားထိုင်ရတဲ့အသေးချင်းတွေလုပ်ပေးထားတယ်ဘာလို့လဲဆိုတော့တရားမထိုင်မဲနဲ့ကိုယ်အိတ်ခမ်းနေရောက်သွားလို့ရှိရင်အဲ့ဒီမှာအိတ်ခမ်းရဲ့ဒီတာယာဘုံနေကိုစေခမဆွဲပြီးတော့အဲ့ဒီမှာပြင်းရင်ညင်းွေပြင်းရင်ချင်းဆိုတဲ့သဘောတရားတွေလည်းတက်ဝင်လာတတ်တယ်တရားအားထုတ်တာဆင့်ညင်ရဆိုပေမဲ့လို့အဲလိုကြောင်းထဲမှာဆွဲတဲ့ခါကျတော့တရားတွေသေးသေးချာချာသမာဓိရအောင်မထိုင်နိုင်ဘူးပေါ့အဲ့တော့ဒါကြောင့်မလို့အမောကားရှိတဲ့ကြောင်းဝင်းတို့ဝင်နေတဲ့ပုံစံတွေဆိုတာကိုယ်ကိုယ်တိုင်မကောင်းမှုကိုလုပ်နေတာလုပ်ပေမဲ့လို့မလကောင်းတာမကောင်းမှုကိုပြုလုပ်တယ်ဆိုရင်တောင်မှဘေးကတစုံတရားတွေကမမြင်တဲ့အတွက်ကြောင့်ကဲဝယ်မကောင်းမှုတွေကိုဖုံးလွှမ်းကာကွယ်ပေးတဲ့နေရာလို့တတ်မှတ်နိုင်ရတယ်တတ်မှတ်ခံနိုင်ရတယ်တတ်မှတ်ခံနိုင်တယ်ပေါ့တတ်မှတ်နိုင်တယ်ပေါ့ဒါကြောင့်မလို့အဲ့လိုအကာအွယ်ရှိတဲ့အကြောင်းတွေမှာလည်းနေခြင်းဆိုတာအပြစ်တစ်မျိုးပဲတဲ့နံပါတ်6အပြစ်ကတော့ဗာလဲဆိုတော့ကိုနေတဲ့အကြောင်းတွေကိုပဲတဏှာနဲ့ဆွဲပြီးတော့အာငါအကြောင်းမင်းငါအဲ့ရပဲဆိုပြီးတော့အကြောင်းသင်္ကန်းနေဒါလည်းပဲဖြစ်နိုင်တာပါပဲဘာလို့လဲဆိုတဲ့အခါကျတော့ဘုန်းကြီးတို့ဧဒာဒီမှာကိုယ့်အတွက်သင်္ကန်းကျောင်းလေးတွေပေးထားတယ်အခန်းလေးတွေပေးထားတယ်တပားကျောင်းလေးတွေပေးထားတယ်ဆိုပေမဲ့အဲ့ဒီမှာငါးကျောင်းဆိုပြီးတော့အစွဲလေးတွေရှိကြတယ်အနည်းနဲ့အများတဏ္ဍမပယ်သေးတဲ့ပုံစံတွေဆိုတဲ့အခါကျတော့ငါးကျောင်းဆိုတဲ့တဏ္ဍအစွဲတွေဆွဲတယ်ဆိုလို့ရှိရင်လည်းဒါအပြစ်တစ်မျိုးပဲတဲ့ဒါကျောင်းတွေမှာဆွဲခြင်းနံပါတ်ခွန်ကတော့ကျောင်းရှိနေခြင်းဟာအဖို့ရှိနေတယ်လို့ပဲဥပမာဆိုကြပါစို့အရင်တီထောင်လူပါမှာနေတဲ့ပုဂ္ဂိုလ်တွေကြတော့အဲ့ဒီအဖို့မရားတွေရှိနေတဲ့အခါကျတော့ကိုယ်မှာအဖို့ရှိနေတဲ့အခါကျတော့ပြင်းချင်းငင်းလို့ချင်းမရှိကြဘူးအဲ့လိုပဲကိုယ်ကြောင်းကိုကိုယ်ဆွဲပြီးတော့နေတဲ့အခါကျတော့ငါ့မှာကြောင်းရှိနေတာပဲဆိုတဲ့အခါကျတော့အဲ့ဒီဟာကိုตายရပြီးတော့နေတယ်ဆိုရင်ကိုယ်မှာအဖို့ရှိနေတာနဲ့တူနေတဲ့အဖို့မရားရှိနေတာနဲ့ဥပမာတူနေတယ်တဲ့ဒါကြောင့်မလို့ကြောင်းရှိနေတယ်ဆိုလို့ရှိရင်ကြောင်းကိုဆွဲပြီးတော့အဲ့ဒါမတော်မတရားတွေဖြစ်နိုင်တယ်ပေါ့လေရာဂတွေတက်နေတက်နိုင်တယ်ဒါကြောင့်မလို့ကြောင်းရှိနေခြင်းဟာလည်းပဲဒါအပြစ်တစ်မျိုးပဲတဲ့နံပါတ်၈အနေနဲ့ကတော့ကြောင်းရှိလာမှတော့အဲ့ဒီအမိုက်တရားတွေမသိနိုင်ဘူးစသည်ဖြင့်ပေါ့လေကြီးညောတွေရှိနေမဲ့ဆိုရင်ကြမ်းလို့ဇဘိုးတို့
အိမ်မြောင်တို့တန်းတို့ပိုးရွက်တို့ပိုးဟတ်တို့စသည်ဖြင့်ပိုးရွက်ချပုံးတွေဆက်ဆံနေရတယ်အဲအနည်းဆုံးပြည့်စိတ်၄ပါးလေးနဲ့ဆက်ဆံနေရတယ်အဲဒီလိုတန်းတို့ဇဘိုးတို့အိမ်မြောင်တို့စသည်ဖြင့်ဒီအကောင်ငယ်လေးတွေအကောင်ကြီးတွေနဲ့ဆက်ဆံနေရတဲ့အတွေ့အကြုံတွေပဲအဲ့ဒါအပြစ်တစ်မျိုးပဲတဲ့ဒါဖြင့်ဒီသိရမှုကြောင်းနေမှာငါနေတော့မသိတော့ဘူးဆိုပြီးတော့အလောင်းတော်သူမိတာဆင်ခြင်ပြီးတော့သိမြင်တယ်ဒါအပြစ်တွေကိုမြင်တာပေါ့သူတော်ကောင်းနေဆိုတာအဲ့ဒီလူတွေကိုမြင်တဲ့အခါကျတော့ဘုန်းကြီးတို့ရှမာတိလွန်သားရဲ့ဆူတောင်းမျိုးဆူတောင်းကံပြုတ်မှာရေးသားထားတဲ့ထုတ်ပြီးတကအကြောင်းဤကြောင်းသားကရှာရှာမိမိလောက်ကြည့်ကြမှကြောင်းကြပန်းကြောင်းကြပန်းရှုကောကြောင်းကြပန်းရှုကောအမိုးလေစာဦးလုံးပေါင်းပြရရှောင်းခဲ့တဲ့ဒီเจ้าနေရရှာမိရတယ်ပေါ့ဒီเจ้าနေလို့ဖို့တယ်ထုတ်ပြီးတခါဤเจ้าသားကရှာရှာမိမိလောက်ခြင်းလောက်ကြီးကျမ်းမှเจ้าကြပန်းရှူကောင်းအောင်မူလဲစာဦးလုံးပေါင်းပြရရှောင်းခဲ့အစာဦးတွေရှားတယ်ဖွေးရတယ်ဒီအပြစ်တစ်ခုအဟောင်းကြီးပွတ်အမိုးရနဲ့ကျန်းကွက်တငယ်နီနွယ်ဆွေး၍ကျန်းသေးမမကျန်းသေးမခိုင်နန်းရန်ရိုင်းလေညွန်ဆိုင်မြင်းနီသံဘူချီလေတတိတကားစူပါကုတ်တဲ့အော်လက်ပင်ပန်းပြရလွန်ဤတဲ့ဆိုလိုတာကတော့ဒီအဟောင်းနေပြက်သွားလို့ရှင်ဒီအဟောင်းနေကျမ်းပဲဖြစ်ဖြစ်အမိုးပဲဖြစ်ဖြစ်အကာပဲဖြစ်ဖြစ်နာရံပဲဖြစ်ဖြစ်ရေဒီယိုဒီအသေးရတယ်ထားရတယ်ပိုးရတယ်ပင်ပန်းမနဲ့ပြုလို့ရခြင်းဆိုတဲ့အပြစ်နံပါတ်2အပြစ်ရှိတယ်တဲ့နံပါတ်3ကတော့လမ်းသာလမ်းကူးသွားကြိုက်မှုသည်ရာကျူးမြေချအတိုင်းတစ်ပါးမှာကြောင်းအသက်ပဲအရွယ်ဝါနွန်သူတော်မုန်းတို့ရံပန်းကြိုက်ပန်းကနေရာသို့ရောက်လာတော့အာညာရများလေဒီကြမရထကြွပြောင်းပြန်ထတော်ထကြွပြန်ပြောင်းလေပြန်ရှောင်းရဲ့တဲ့ဆိုလိုတာကတော့မတည်ငြိမ်ဘူးပေါ့လေကိုတဲ့အသက်သိခါဝါရတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတွေလာလို့ရှိရင်နေရာထိုင်ခင်းနေပေးရတယ်အဲ့ဒါကြောင့်မလို့ဒါဟိုပြည့်ရဒီရွှေရနဲ့ဆိုလို့ရှိရင်တမာရီတွေမရနိုင်ဘူးတဲ့နံပါတ်3အနေနဲ့နံပါတ်4ကတော့ထင်းချောင်းကိုကိုရိတ်ကောင်းခိုလီပြင်းလို့ပြင်းခံနေပြောလုံးရဲ့ခါမှမကျင်းမရှင်ဘူးချမ်းချမ်းလူချမ်းထီထီမခံချိခဲ့တဲ့ကြောင်းနေနေတဲ့အရေးထဲမှာနေတဲ့ခါကျတော့ကိုပြင်းရင်လည်းပြင်းနိုင်တယ်အိတ်ရှင်လည်းအိတ်နိုင်တယ်အဲစကားပြောရင်လည်းပြောနိုင်တယ်စသည်ဖြင့်ဘယ်သူမှကိုကိုမမြင်ဘူးဒါကြောင့်မလို့ဒီအိတ်ကြောင်းအိတ်ရနေရာခန်းနေရောက်သွားပြီဆိုလို့ရှိရင်တနာလာကတွေတက်ပြီးတော့ကြောင်းအိယာမွေးရာဒီမှာပဲပျော်ပြီးတော့တရားအားထုတ်ခြင်းတရားအားထုတ်ခြင်းစိတ်တွေနဲသွားနိုင်တယ်တဲ့နံပါတ်၄ကတော့နံပါတ်၅ကတော့မသိမကြားကွဲတကားဟုတရားမရှိဉာဏ်ဉာဏ်မှုကိုပြုလေတော်လဲမမျောလူဘူးကဲ့ရဲ့တင်းကြိုကဲ့ရဲ့ပိတ်ဖုံးကဲ့၍ရှင်းမဲ့သောဟံကျင့်လီတန်းကဲနံပါတ်၅ကတော့အဲ့နေရာမှာတရားတွေမကျင့်မဲနဲ့ဉာဏ်ဉာဏ်နဲ့အမှုတွေကိုပြုမယ်ဆိုရင်သူတစ်ပါးတည်းမမြင်နိုင်မှုတဲ့တနည်းအားဖြင့်မကောင်းမှုတွေကိုဖုံးလွှမ်းထားတဲ့နေရာလို့သူတစ်ပါးတည်းထင်ရတယ်တဲ့ဒါကြောင့်မလို့အဲ့လိုကြောင်းသင်္ကန်းတွေမှာမနေဘူးတဲ့နံပါတ်6ကကြောင်းကန်တိုင်ဝါငါသင်္ကန်းကိုချေလွှမ်းရရညာတန်လွန်စွာနဲ့ပိတ္တာဖြစ်စေဝင်ဖြစ်လေခဲ့။ဩတရားထုတ်နေပဲမလို့ငါကြောင်းငါသင်္ကန်းငါစီရလို့အဲ့လိုဆွဲလုံးလို့ရှိရင်ပိဋ္ဌာဖြစ်နိုင်သေးတယ်ပိဋ္ဌာဖြစ်စေဝင်ဖြစ်လေခဲ့။အိုးဆွဲလန်းပြီးတော့တရားမရတဲ့ပြင်ပိဋ္ဌာတောင်ဖြစ်အောင်မယ်။ဆိုပြီးတော့အဲ့လိုကြောင်းသင်္ကန်းနေလည်းမနေဘူးတဲ့။နံပါတ်9နဲ့ကတော့အရေးလုံးဆုံးချစ်တဲ့ရှုသေးတောင်းလဲတဲအောင်လဲဆောက်နေလာမြောက်တော့နေရောက်ဖို့ရှိဟူလီလိခဲဆိုလိုတာကတော့ငါမှာတဲဆိုတဲ့အဆောက်အဦလေးရှိတယ်ဆိုတော့ဖော်မရရှိနေသလိုနေရာကြလာတဲ့ခါကျတော့ငါ့မှာအဖို့ရှိနေတယ်လို့ပဲငါတင်းလေးရှိသေးတယ်ငါကြောင်းလေးရှိသေးတယ်ငါဆရာလေးရှိသေးတယ်ဆိုပြီးတော့အစွဲလန်းနေနဲ့အဖို့တဲအနေနဲ့ဆွဲလန်းနိုင်သေးတယ်တဲ့ချုပ်ပြပါတန်းဖြာကြမ်းဖို့
ကျွမ်းမျိုးပင်ကူတတူအိမ်မြောင်းအထောင်အသောအပေါင်းပိုးမွားနေသူများကေနေရာတိုင်းချင်းနေရှိတဲ့ခါကျတော့ကိုတယ်မကဘူးချဘိုးတို့တန်းတို့ကျွတ်တို့ပင်ကူတို့တတူတို့အိမ်တောင်အိမ်မြောင်းတို့စတဲ့ထောင်ပေါင်းများစွာသောသရဝါဒီပိုးတွေနေထိုင်နေအဲ့ဒီနေထိုင်ခြင်းဆိုတဲ့ဒါတွေကိုလည်းပဲဒီသူတို့အကောင်ပလောင်နေနေထိုင်မှုတဲခိုးဖို့နေရာကြီးဖြစ်နေသေးတယ်ဆိုပြီးတော့အဲ့ဒါဘုရားလောင်းသူ့မိသားစုသေးကြီးကဒါတွေကိုရှောင်ကျင်ခဲ့တယ်ပေါ့ဒါဒီသေရမိုးတဲကြောင့်ရဲ့အပြစ်တွေကိုမြင်ပြီးတော့နောက်တော့သူ့မိသားရှင်အသေးကဘာလုပ်တယ်လဲဆိုတဲ့အခါကျတော့သစ်ပင်ရင်သစ်ပင်ရင်မှနေတာကောင်းပါလေလေဆိုပြီးတော့သစ်ပင်ရင်မှနေရခြင်းအကျိုးသစ်ပင်ရင်မှနေရတဲ့အကျိုးအဲ့ဒီမှာဂုံလူဆယ်မျိုးပေါ့အဲ့ဒါကိုဘုရားလောင်းတော်ကြီးအလိုလိုနေတာဝေကညံရပြီးတော့သစ်ပင်ရင်မှနေလို့စိတ်ဖြစ်တယ်နံပါတ်၁သစ်ပင်ရင်မှနေရတဲ့အကျိုးတစ်ခုကတော့ဘာလဲဆိုရင်အာသာဥမှမရှိဘူးဘာဥမှမီးစရာမရှိဘူးသေမိုးစားသေမိုးကြောင်းနေလို့ပဲလုံးလာဆိုင်ပြီးတော့ဆောင်နေရလဲမလို့လူကအသေးရတဲ့နဲ့ဖုံးလွှမ်းပြီးတော့ရှိနေတဲ့နေရာလေးဖြစ်တဲ့အတွက်ကြောင့်အလွယ်တကူဝရခုံလုံးပြီးနေလိုက်ရောမယ်ဒါကြောင့်မလို့အဆောက်အဦဆိုတာဘာမှမရှိတဲ့အတွက်ကြောင့်သေမိုးကြောင်းနေလို့လုံးလာဆိုင်ပြီးတော့ဆောက်ရှောက်ဖို့ကားဝဲဖို့ဆောက်ဆဲထိမ့်သိမ့်စရာမလိုဘူးတဲ့ဒါကလည်းအကျိုးတစ်မျိုးပဲဆိုလိုတာကတော့သစ်ပင်ရင်ဆိုတာမြတ်စွာဘုရားရှင်ကဟောတာလေကိုယ့်ရဲ့ကြောင်းမဲ့ဆိုတာလို့ဒီအလောင်းတော်သူမေတ္တာရသေးကြီးစပြီးတော့ပါရမီတော်တွေစဖြစ်တဲ့အချိန်ကမှသစ်ပင်ရင်မှာရန်တော်ရဲ့ကြောင်းဟာသစ်ပင်ရင်မဲ့ဆိုတာလို့ပဲအရုကမူလသေသာတန်ဆိုတဲ့ဘုရားရှင်ဟောကြားထားတဲ့ဘုန်းကြီးတို့ရန်ဖြစ်တဲ့ပုဂ္ဂိုလ်တွေဟာကြောင်းနေနေဆိုရင်ကြောင်းစာဥတွေမရှိဘူးဆိုရင်သစ်ပင်ရင်မဲ့နေရမယ်သစ်ပင်ဟာကိုယ့်ရဲ့ကြောင်းမဲ့ဆိုသလိုအခုလောင်းတော်သူမေတ္တာရှင်ရသေးကအဲ့ဒီလိုသစ်ပင်ရရဲ့ခုံသစ်ပင်ရင်းရဲ့ခုံတွေကိုအဲ့ဒီလိုစိတ်ထဲမှာအောက်မေ့ပြီးတော့နံပါတ်1နေသောအဆောက်အဦရှိခြင်းဆိုတဲ့ခုံတစ်ပါးဒါနဲ့ဒီသစ်ပင်ရင်းဟာပြည့်စုံတယ်နံပါတ်2ကတော့သုံးသင်းမှုစားရှောက်မှုမရှိဘူးတဲ့သစ်ပင်ရင်းကြောင်းဆိုတာကတပြဲလဲလဲမလဲလဲသုံးဆောင်တဲ့နေရာမှာလွယ်ကူတယ်အဲတပြဲမလဲလဲဘာမှအပြည့်မရှိဘူးတပြဲလဲလဲဘာမှပြဿနာမရှိဘူးဆိုလိုတာကတော့သစ်ပင်သေးရတွေကိုလဲပြီးတော့နေလဲရတယ်မလဲလဲနေလဲရတယ်ဆိုတော့လွယ်လွယ်ကူကူနေနိုင်နေစင်းဆိုတော့အကျိုးတရားရတယ်တဲ့နံပါတ်1နံပါတ်3ကတော့ခုနပြောတဲ့ထေကြီးဝါကြီးတွေဘုန်းကြီးတို့ကျောင်းတွေရောက်လာတယ်ဆိုလို့ရှိရင်မလွယ်မရှောင်ကိုယ့်ရဲ့နေရာထိုင်ခင်းပြီးတယ်သို့တော်လည်းပဲဒီသစ်ပင်ရင်းဆိုတဲ့နေရာတွေကထေကြီးဝါကြီးသတင်းကြီးတို့လာတော့လာပြင်မယ်လို့ရှောင်လွှဲပေးเสียမှရှိဘူးကိုရွှေပေးရဒီရွှေပေးရသစ်ပင်ရင်မှာဒီလိုရွှေပေးရတဲ့နေရာဌာနတွေအတိမမြဲခြင်းဆိုတော့ဒီလိုအပြစ်တွေမရှိဘဲနဲ့ကိုနေတဲ့သစ်ပင်ရင်အောက်မှာကိုယ့်ဟာကိုယ်ထေကြီးဝါကြီးလာပေးမယ်လို့ကိုယ်သမားကြီးကိုကိုတူထောင်နိုင်တယ်တဲ့ရှောင်းလွဲပေးเสียမလို့ခြင်းမလို့ဘူးဆိုတော့ဒါဂုံတစ်ပါးရှိတယ်သစ်ပင်ရင်နံပါတ်4ကတော့သစ်ပင်ရင်ဆိုတာကဘာမှအကာအကွယ်မရှိတဲ့အတွက်ကြောင့်မကောင်းမှုကိုပြုလုပ်လို့ရှိရင်လည်းအများမြင်မှာဖြစ်တဲ့အတွက်ကြောင့်ရှက်ကြောက်ပွဲရှိတဲ့အတွက်ကြောင့်မကောင်းမှုတွေကိုကဲ့ရဲ့ပွဲတွေကိုကြောင်းထဲမှာလို့အဖုံးတွေအကာတွေအကွယ်တွေနဲ့အဲဒီလိုပေးရတာမဟုတ်တဲ့အတွက်ကြောင့်မကောင်းမှုလုပ်ဖို့ရန်ဆိုတာမလွယ်ကူဘူးတဲ့ဒါကြောင့်မလို့သစ်ပင်ရင်မှာမကောင်းမှုပြုလုပ်လို့ရှိရင်အများမြင်မှာဆိုတဲ့အတွက်ကြောင့်ရှက်ကြောက်ပွဲဖြစ်တဲ့အတွက်ကြောင့်အဲ့ရှက်ကြွယ်ဖြစ်တဲ့နေရာတွေကိုကြောင်းပါလို့ပဲဖုံးကွယ်ပေးတဲ့နေရာတို့မဖြစ်ချင်းဆိုတဲ့အကျိုးတရားရှိတယ်တဲ့ဒါနံပါတ်5အနေနဲ့နံပါတ်4အနေနဲ့ဒါမကောင်းမှုတွေကိုဖုံးကွယ်ပေးခြင်းမှာကာကွယ်ပေးတယ်ကာကွယ်ပေးတယ်ပေါ့ဒါမကောင်းမှုတွေမလုံနိုင်ဘူးလွယ်လွယ်ကူကူနဲ့နော်နံပါတ်5ကတော့ကိုယ်လက်တောင်းတမှုမရှိခြင်းတဲ့ကိုယ်လက်တောင်းတမှုမရှိဘူးဆိုတာဘုန်းကြီးတို့သစ်ပင်ရင်ဟာအမိုးကမရှိတဲ့ဟင်းလင်းပြင်လွင်ဒီကောင်မှာနေတဲ့ပုဂ္ဂိုလ်တွေဟာကိုယ်နဲ့တောင့်တင်းမှုရှိနိုင်တယ်ပေါ့အဲဒီသစ်ပင်ရင်မှာနေတဲ့ပုဂ္ဂိုလ်ကြတော့ကိုယ်နဲ့တောင့်တင်းမှုမရှိဘူးဆိုလိုတာကတော့လေးချမ်းနေမတိုက်တဲ့အတွက်ကြောင့်သစ်ပင်ကလေးတွေကိုခံထားတယ်အဲလေးတွေကိုကာကွယ်ပေးတယ်နေတွေကသစ်ပင်ကနေတွေကိုကာကွယ်ပေးတယ်မိုးတွေကိုကာကွယ်ပေးတယ်စသည်ဖြင့်အဲဒီလိုကိုယ်နဲ့တောင့်တင်းခြင်းတောင့်မှခြင်းအဲမရှိဘူးတဲ့လင်တွေးကောင်မှနေတဲ့ပုံကိုယ်ကြီးကြတော့ခန္ဓာကို
နေပူရင်လည်းပူတယ်နေတိုင်းလည်းတိတ်တယ်မိုးရွာရင်လည်းရွာတယ်ဆိုတော့အဲ့ဒီလိုအပြစ်တွေရှိတဲ့အခါကျတော့သစ်ပင်ရင်းမှာကျတော့အဲ့ဒီလိုမရှိနိုင်ဘူးတဲ့ခန္ဓာကိုယ်တောင့်တင်းခြင်းမရှိခြင်းဆိုတဲ့ဂုဏ်တစ်ပါးရှိတယ်။နံပါတ်6အနေနဲ့ကတော့ကိုယ်ပစ္စည်းရဲ့လို့ကိုယ်သစ်ပင်ဆိုပြီးတော့တိုက်ပိုက်ဖို့မရှိဘူးတဲ့ဒါကတော့ငါသစ်ပင်ပဲဒီကတော့ဒီသစ်ပင်မကောင်းရင်အဲဒီသစ်ပင်ပြောင်းစသည်ဖြင့်ဟိုသစ်ပင်ပြောင်းဒီသစ်ပင်မကောင်းရင်ဟိုသစ်ပင်ပြောင်းဆိုတာလို့ပြောင်းရွှေ့နိုင်တဲ့အတွက်ကြောင့်ဒါငါသစ်ပင်ပဲဆိုပြီးတော့ကြောင်းအဲ့ရနေရာတွေကိုတိုက်ပိုက်ခြင်းပြုသလိုမပြုဘူးဆိုတဲ့အကျိုးတရားဂုဏ်တစ်ပါးရှိတယ်တဲ့နံပါတ်ခွန်ကတော့အာဒီနေရာဟာငါနေရာပဲငါသစ်ပင်ပဲငါတရားထိုင်တဲ့နေရာပဲဆိုပြီးတော့အဲ့ဒီသစ်ပင်ရင်းကိုလည်းတွေ့တာမှုမရှိနိုင်ဘူးတွေ့တာမှုကိုလည်းပယ်ဖြောင်းနေတယ်တဲ့နံပါတ်ခွန်အနေနဲ့ဘာလို့လဲဆိုတော့ဒါငါလိုဒီတော်ထွက်ပြီးတော့တရားကျင့်တဲ့အခါမှာဒီသစ်ပင်ကအရင်ဘယ်ရင်ဟိုသစ်ပင်ဟိုသစ်ပင်ရမြင်ဒီသစ်ပင်စတဲ့အဲ့လိုသစ်ပင်ရင်းတွေကိုကြွားပြီးတော့အရင်မကောင်းတဲ့သစ်ပင်တွေမှာတရားထုတ်ကြတာเนาะဒါကြောင့်မလို့ငါနေရာဆိုပြီးတော့တွေ့တာမှုတတ်မဲ့မှုမရှိဘူးဆိုတဲ့ဂုဏ်တစ်ပါးလဲရှိတယ်တဲ့နံပါတ်ခေါ်အနေနဲ့ကနံပါတ်၈အနေနဲ့ကတော့အများနဲ့ဆက်ဆံပြီးတော့ရောပြနေတဲ့အကြောင်းတွေအိမ်တွေလိုပဲဟိုကလာလိုက်ဒီကလာလိုက်လူလာလိုက်ရှင်လာလိုက်ဆိုသလိုအဲ့လိုပဲဒီเจ้าနေအိမ်ကြီးလိုပဲဒီเจ้าကိုသုံးသိမယ်အဲငါတို့ဒီဟာကိုအမိုက်လဲပြီးမယ်သင်တို့ထွက်ကြဆိုပြီးတော့သူတစ်ပါးတွေကနှင်ထုတ်မှုကိုမပြုတော့နိုင်ဘူးတဲ့အများနဲ့ဆက်ဆံတဲ့เจ้าအိမ်ရနေရာကြတော့เจ้าပြင်းမယ်အိမ်ရပြင်းမယ်စသည်ဖြင့်အဲ့လိုတွေเจ้าနေပါဒီသုံးသိဆင်းလင်းပြီးတော့ပြင်းမယ်ဆိုရင်သူတစ်ပါးတွေကရှင်ပြတို့ဒီမှာခဏမနေပါနဲ့ဟုတ်ဗျာဒီเจ้าကြီးကိုပြင်းခြင်းလို့ရှင်ပြတို့ခဏအပြင်းတွေထွက်ပေးပါအောင်ဆိုပြီးတော့သူတစ်ပါးတွေကနှင်ထုတ်နိုင်တယ်အတော့သစ်ပင်မှာနေတဲ့အခါကျဘသူကမှအများနဲ့မဆက်ဆံတဲ့အတွက်ကြောင့်ဘသူကမှဒီလိုနေမထုံနိုင်ဘူးတဲ့သူတို့ကနေမထုံနိုင်ခြင်းဆိုတဲ့အကုန်တစ်မျိုးလည်းရှိတယ်တဲ့နံပါတ်9နေတဲ့ကတော့ဒီသစ်ပင်မှာနေရတာကကကြိုက်ပြီးတော့နှစ်သက်နေတယ်ဩဘုရားရှင်လည်းဟောကြားထားတဲ့သစ်ပင်ဆိုတာအမတန်အမိရှိတဲ့နေရာတွေပဲဆိုပြီးတော့ဘုရားဖြစ်တာတောင်မှဘောဓိပင်အမိပြုပြီးတော့မှဘုရားဖြစ်တော်မူတဲ့သစ္စာ၄ပါးတရားကိုသိတော်မူရတယ်အဘိညုဒဉာဏ်ကြီးကိုရတော်မူရတယ်ဒါကြောင့်မလို့ဟာဒီသစ်ပင်ရင်းမှာနေတဲ့ပုဂ္ဂိုလ်တွေဟာစိတ်ချမ်းသာကိုချမ်းသာနဲ့နှစ်သက်မှုဆိုတဲ့အဲ့ဒီသစ်ပင်ရင်းမှာနေရတဲ့နှစ်သက်မှုတစ်ပါးဟာလည်းပဲခုံတစ်ခုပဲတဲ့နံပါတ်9အနေနဲ့နံပါတ်10ကတော့သစ်ပင်ရင်းကြောင်းဆိုတာဟာဘယ်နေရာမှာမဆိုတော်ရည်သစ်ပင်နေတောက်တော်တော်တောင်းနေရှိတယ်ဆိုလို့ရှိရင်ရောက်ရဲ့ရောက်တဲ့အရာမှာရှားရလွဲတယ်ရှာရလဲတဲ့ကြောင့်ငါနေရထိုင်ခင်းမှာရှိပါမလားလို့ဆိုတော့ကြောင်းကြမှုမရှိဘူးတဲ့ငက်ွက်မှုမရှိဘူးတဲ့ဘယ်နေရာရောက်ရောက်သစ်ပင်ရှိရင်ကြောင်းမယ်ဒါကြောင့်မလို့ရဟန်းတော်ရဲ့ကြောင်းဟာသစ်ပင်ရင်းမယ်လို့ဘုရားရှင်ကဟောတာအလုံးလွယ်ကူအောင်လို့မြတ်စွာဘုရားရှင်ကပစ္စည်းလေးပါးကိုရှာမိတဲ့အခါမှာလွယ်ကူတဲ့အကျင့်ကိုသာလင်ဘုရားရှင်ကဟောတယ်သစ်ပင်အကြောင်းဆိုတာကဘယ်နေရာမှာရှာရှာသစ်ပင်ရင်းသစ်ပင်ရှိလို့ရှိရင်ဒါအကြောင်းပဲဆိုတော့အဲ့လိုရဟန်းတော်တွေအတွက်လွယ်ကူတဲ့နေရာကိုကြားတဲ့အတွက်ကြောင့်ငါနေရာပဲလို့ငါကွယ်မှုမရှိဘူးဆိုတော့ခေါင်းတော်ဘာအဲ့ဒါသစ်ပင်ရင်းမှာနေရာချင်းရဲ့အကျိုးတရား၁၀မျိုးကိုလောင်းတော်သူမေရာရှင်သိဆင်ញံမိတဲ့အခါမှာအဲ့ဒီလိုဆင်ញံမိတဲ့အခါကျတော့ဘုရားတို့ဒီပင်ရင်းပါပဲတပင်ပြီးတပင်တပင်ပြီးတပင်ဒီလိုလှဲ့လှဲ့ပြီးတော့တရားထုတ်တော်မူတယ်တဲ့ဒါ ਉਹ ပဲဘုန်းကြီးတို့ရှင်မသီလဝန္တဆရာတော်ကြီးကစုဆောင်ကပြုတ်မှာသူတော်တဂါရိယတို့နေကတန်ရှင်းသစ်ပင်ရင်းကဒဇင်းနိနွယ်ဝါသငယ်ဝါသကယ်နဲ့ဝါသကယ်ဖြင့်ခြေတွဲနောင်တိပြုရနီးတဲ့ဒါဟိုဝါရီသကယ်ရင်းနဲ့ခြေနောင်ဆရာမလို့ဘူးပေါ့စိကသောခာတလကားဒီကောင်းရာနှစ်တည်းရွေးရရွေးရလျက်ဒီတပြက်တလင်းမဤပြင်း၍လဲခြင်းမပြုမပြုလည်းမရှိမတာရှိခဲ့သွား၏တပြက်လဲစီရင်လဲလည်းမလဲခြင်းလဲနေလို့ရတယ်နံပါတ်1အခါမကြိုက်ညမိုက်တန်လွဲတက်ကြီးတယ်လဲမလွဲနေရာကျောင်းဝဲညာသို့အရှင်ဝါစစ်ချင်းတကြောင်ကင်း၍တဲ့အသက်သက်ခါကြည့်တဲ့ပုံကိုယ်လေးလာလို့ရှိရင်လည်းနေရာထိုင်ခြင်းပေးစရာမလိုဘူးပေါ့ဒါမှနံပါတ်3နေနဲ့တင်လင်းကြီးကြီးတင်လင်းကြီးကြီးမစီးဟိလေ
ကွဲကနိဟုတင်းစီဖြင့်တင်းစီရွှန်ရှာမှာအစွာတိရောက်မှာညစ်စေကျင့်ဘွယ်ဝိဤဒါတွေကိုငါတို့ဒီပစ္စည်းတွေတင်းစရာမလို့တင်းစရာဆဲစရာမလို့ပေါ့ဆိုလိုတာကတော့အကြောင်းရဲ့အကုန်တည်းနံပါတ်၄ကောချာရီပူလောင်လွင်တိကောင်နဲ့ကြောင်းဆောင်ရိတ်ဝဲဤနှကွဲ၌အမြဲနေတံသူထဲစွန့်၏ငင်းချံပူပန်သိုံတိုင်ဤအာဒါငါကြောင်းမဲ့ငါကမ်းမဲ့လို့အဲ့လိုနေတဲ့အခါကျတော့လွင်တိကောင်မှလိုပဲနေရတဲ့အခါမှာချမ်းသာမှုပူပန်မှုနှမျိုးတဲ့ကချမ်းသာမှုသိုံရှိတယ်တဲ့ဟိုနေပူထဲမှာနေသလိုလွင်တိကောင်မှနေသလိုတပည့်ရေးမှနေတဲ့အခါကျတော့ဒီအရေးအဝါသားလေးရှိတဲ့အခါကျတော့ခန္ဓာကိုယ်တောင်တင်းချင်းညောင်းညာချင်းမရှိဘူးတဲ့အလွန်တင်ခဲ့သင်္ကန်းတဲ့ကိုသုံးဆွဲတော်လာသိမ့်ပကားချင်းနှောက်ရက်ကဲ့ဤတောင်းသင်္ကန်းကြီးကိုဆွဲလန်းပြီးတော့မနေဘူးဆိုတဲ့အကြောင်းပါပဲကျောင်းကဲအောင်စင်ငါသည်ပင်ဟူဖြိုးနှင့်သူအာယံတာတွေ့တာငါစွာမမှုနှလုံးဖြူဤဒါငါကြောင်းမဲငါသည်ပင်မဲငါနေတဲ့တရားအထုတ်တဲ့နေရာပဲလို့အဲ့ဒီသစ်ပင်ကိုလည်းပဲမဆွဲမလန်းဘူးတဲ့နေသူဖော်များအရင်လားသို့ပုံမှန်မုံဖြင့်တောက်တင်ခြင်းဖြင့်ထဲတွင်ဝန်ပေါ်တော်ဩလဲတော်လဲလဲခြိလွဲ့ပြောင်းပြန်ရဟန်ထုတ်တန်ပြန်ရထုတ်တန်သည်ဝန်လည်းမရှိတဲ့အိုးပိုးရရချာပုံးနေရှိလို့ဒါတွေကိုကာကွယ်မဲ့တောက်တယ်မဲ့ဆိုတာအဲ့ဒီလိုတောင်းဝန်နေလက်ကင်းနေတဲ့ထုတ်ပြပါတရားမ၍ရတုံဘိမှန်မြတ်ဆောင်မွန်လည်းမလွန်စသာညူဝါရှိရှိရောင်ဖိတ်စင်းလည်းရဲ့စိန်ချမ်းငိမ့်ဖပါမိုးဖြာလူတိသစ်ပင်နုအောင်နေရမြတ်တော်ပြန်ထောက်မရှိပီတိပြိုးပြွတ်စီနေရွှဲ၍ချစ်ကြွန်းရှင်ပါနှလုံးချလည်းရဲ့အာရနှစ်သက်လွန်ဆုံးမဲ့ဤအိုးတရားလုပ်ပြီးတဲ့ပုံဘိမှန်လိုပဲမြတ်ရောင်နေနဲ့စိန်ဆိုးနေတဲ့သစ်ပင်နေသေးရွက်ဒီနဲ့ကြရဲချင်းချင်းချင်းရင်လည်းချမ်းတဲ့အလျောက်မိုးရွာရင်လည်းမိုးရွာတဲ့အလျောက်တစ်ပင်လူတွေအောက်မှနေရတာဖြင့်နှလုံးပီတိတွေဖြစ်ပြီးတော့တစ်ပင်ရဲ့အရေးဟာအမတန်မှစိတ်နှလုံးကိုမွေ့လျော်ဝယ်ရှိတယ်တဲ့နံပါတ်5ကမြေတဲ့တစ်ပင်မရှားဖြင့်၍ချင်းချင်းမွတ်မွခုံနေတတ်လည်းရနေမှတင်းစီတက်ပြီးတက်ပြွေနီးဤတဲ့နံပါတ်30ကတော့သစ်ပင်တဲ့နေရတဲ့ခါကျတော့တန်ဃာတော်တွေဖဲကြွကြွသစ်ပင်ဆိုတာမရှားတဲ့အတွက်ကြောင့်ဒီနေရာတိုင်းကိုတိတိကျကျရှာဖို့အာလုံးလာပြီးစိုက်ပြီးတော့နေဖို့မလိုပါဘူးဆိုပြီးတော့အဲ့ဒါကိုသစ်ပင်တို့ရဲ့ဒီအကျိုး10မျိုးကိုဝိရောဘုရားလောင်းတော်ကြီးဘုရားလောင်းတော်ကြီးအဲ့ဒီလိုဆင်းခြင်းပြီးတော့သစ်ပင်ရင်းမှနေတယ်တဲ့ဒါနဲ့တစ်ဆက်တည်းပတ်သက်လို့ဘုန်းကြီးတို့ယသိတိဝတ်ပြီးဆိုလို့ရှိရင်အဲ့ဒီယသိတိဝတ်တဲ့ယသိအသုံးဆောင်နေနဲ့ပတ်သက်လို့အဇိနာသမ္ပဆိုတဲ့ဇာကနဲ့ပတ်သက်လို့ဘုန်းကြီးတို့ဆုံးဖြတ်ချက်လေးတစ်ခုရှိတယ်သစ္စာသုံးချောက်တော့ရှိတယ်အဇိနာသမ္ပအဲ့ဒါကိုဘုန်းကြီးတို့ပါဠိလိုကတော့ဇိနသံမလို့ခေါ်ပေမဲ့မြန်မာလိုကတော့တင့်နေရေးဆိုပြီးတော့ပြောကြတာရှိတယ်။အဲဒီဇိနသံမလို့ခေါ်တဲ့ဒီတင့်နေရေးကိုပဲခွာနဲ့တကွာတော့သားကောင်ရဲ့အရေးလို့ဒီလိုလည်းပဲရန်ဒီယသိတွေရဲ့အသုံးဆောင်တစ်ခုအနေနဲ့ဒါရေးသားထားတာရှိပါ။တောင်းပဲဘုန်းကြီးတို့မဟာဗုဒ္ဓဝင်အနုဒီပတိမှာစစ်စစ်ပြထားတာကဇိနသံမဆိုတာရှေ့ဆရာတွေကတင့်နေရေးလို့မြမပြန်ဆိုကြပါလေတဲ့အဲ့လိုပြန်ဆိုကြတဲ့အတွက်ကြောင့်တကောင်လုံးသွေးရောင်မဲနေနေတဲ့အစ်ကိုတင့်နေလို့ခေါ်တယ်လို့ပဲအများအမှတ်ယူကြမှာဖြစ်ပါတယ်သို့တော်လည်းပဲဘုန်းကြီးတို့မကရအဘိဓမ္မာလို့ခေါ်တဲ့အဘိဓမ္မာဒါရ631မှာတတုလောဒီပိနိရိတောဆိုပြီးတော့စက်ခေါ်တဲ့တတုလနဲ့ဒီပိနှစ်မျိုးလာတာရှိတယ်တတုလောဒီပိနိရိတောဆိုပြီးတော့အဘိဓမ္မာအဲ့လိုရေးသားထားတာရှိတယ်အဲ့တော့အဇိနာသရာကတစ်စက်ကိုမဟောဘူးတဲ့အဇိနာသရာကဘာပြောလဲဆိုတော့အမရကောသအဘိဓမ္မာ
18နှစ်ဝက်48ခဏကရာမှာအဇိနဒရာကတရေအဟောဖြစ်နေတဲ့စံပတ်နဲ့ပြည့်ရဲ့အတူတူထားထားတယ်။အဇိနလည်းတရေပဲစာမလည်းတရေပဲအဲ့လိုအမရကောဒကအဆိုပြုတယ်။သို့တော်လည်းပဲဒါတော့အဇိနနဲ့စာမတူတယ်ဆိုတဲ့အဓိပ္ပာယ်ကိုမရကောဒတိကာကဒီလိုဆိုထားတာ။ဘုရားတို့ဒါသာလိနီအစတဲ့အထံကထာဒီမှာတော့ပောနာကပုဗ္ဗတန္တရသတိတံသာခုရာဇိနသမံလို့လာတဲ့ခါကျတော့ပောညက်ပန်းအခင်းအစင်းရောင်နဲ့တူတဲ့ခွားနဲ့တကွာတော့တည့်ရဲ့နေတဲ့နဲ့ရေးဆိုပြီးတော့ဘုရားတို့မြန်မာအထိပ္ပယ်ကြီးပြန်ဆိုကြတယ်အဲ့တော့ဒီစကားရဲ့ကိုပြန်ပြီးတော့သုံးသပ်ရမယ်ဆိုရင်သာခုရံခွားနဲ့တကွာတော့ဆိုထားတဲ့တဲ့ကြောင့်သားကောင်ရဲ့အရေးပဲတဲ့ခွားဆိုတာခွားဆိုတာသားကောင်မှရှိတယ်ပုံညက်ပန်းခင်းတဲ့တူတယ်ဆိုလို့ပြဆိုတဲ့အခါမှာအယောင်အပြည့်ပုံညက်ပန်းအခင်းရဲ့အသွေးရောင်နဲ့တူတာကိုပဲပြဆိုတာလားဓမ္မမို့ရင်နူးညက်သိမ်းမွေးခြင်းအပြည့်တူတာလားတူတာကိုပဲပြဆိုတာလားလို့တွေးရန်သဘောရှိပါလေတဲ့ဟောအယောင်ဆင်းကပုံညက်ပန်းအဆင်းလားဓမ္မမို့ရင်နူးညက်နာကပုံညက်ပန်းရဲ့အသွေးဒဏ်လားလို့ဆိုတဲ့ဒီလိုနှစ်ဦးနှစ်ဖက်တွေးစရာရှိတယ်ပေါ်ရပန်းနေရအချပန်းနေတဲ့ဆာလို့ရှိရင်အမတန်မှထူးခဲပြီးတော့တိမ်ဝခြင်းမရှိရဘူးအများသိပြီးဖြစ်တဲ့အတွက်ကြောင့်ပေါ်ရပန်းကိုအချပန်းနေကိုသူအချပန်းနေတဲ့နူးညံ့တိမ်ဝတာမထူးကြဘူးပေါ့ဆိုလိုတာကတော့နူးညံ့တိမ်ဝတာကပန်းဆိုအတူတူပဲဖြစ်တဲ့အတွက်ကြောင့်ဒါသူနူးညံ့တိမ်ဝတာကိုဥပမာပြတဲ့ဥပမာမဟုတ်ပါဘူးတဲ့အသွေးရောင်တူတာကိုပြဆိုလို့တဲ့ဥပမာဖြစ်တယ်လို့ယူဆတဲ့ပါလေတဲ့ဒါကြောင့်မလို့အသွေးရောင်တူတယ်လို့ပြဆိုတဲ့ဥပမာကလည်းတက်တဲ့မဟုတ်ပါဘူးဆိုတာကိုသိတာလေအသွေးရောင်ချင်းတူတာကိုပြဆိုတဲ့ဥပမာအဖြစ်ကတက်တဲ့မဟုတ်ကြောင်းကိုလည်းသိတာလေဒါကြောင့်မလို့မော်ရင်စေတုံဆရာတော်ကြီးကတော့ပုံညက်ပန်းအခင်းနဲ့တူတယ်ဆိုတဲ့စကားဟာတက်တဲ့ရဲ့အရောင်သွေးကိုဆိုတဲ့ဥပမာမဟုတ်ပါဘူးတဲ့ယခုကာလမှာအများသိနေကြတဲ့တိပြောက်ရေကိုလည်းယတိယမ်းများသုံးအပ်တယ်လို့ပြလိုတဲ့အတွက်ကြောင့်တိပြောက်ဆိုတဲ့ဒီခိုင်းနိုင်ပြီးတော့ဥပမာပြဆိုထားတာပါတဲ့။ဒါနဲ့ပတ်သက်လို့အဇိနဆိုတဲ့ပါဠိကိုဘုန်းကြီးတို့ရှေ့ရှေ့ဆရာဆရာကြီးများကတက်တဲ့လို့မြန်မာပြဆိုတဲ့အတွက်ကြောင့်မဲနဲ့တဲ့အသွေးရောင်ရှိတဲ့တက်တစ်မျိုးရှိသေးတယ်လို့ဖြစ်နေပြန်တယ်တဲ့။တက်တဲ့လို့ဆိုတဲ့အခါကျတော့ဘုန်းကြီးတို့မဂ္ဂရပိဋကမှာအသွေးရောင်မခွဲဘဲနဲ့တက်တဲ့တရားကိုဒီပိလို့ခေါ်တာရှိတယ်တရူလာလို့ခေါ်တာရှိတယ်။ခုနပြောခဲ့တဲ့အဇိနနဲ့ဇမ္မာမှာအယေဟောတဲ့ပြည့်ရဲ့တူတယ်လို့ပဲဒါအယေဟောပါဠိဖြစ်တယ်။ဒါကြောင့်မလို့အဇိတံမီဟဲ့နိကတိဒီပိလို့အိုးဇနကဇတ်တော်သုနာတမဇတ်တော်ဒီမှာဟောထားတာရှိတယ်။ဇနကဇာရကအထကရာမှာလဲဘလို့ဖွင့်ဆိုထားလဲဆိုတဲ့အခါကျတော့အဇိနံမီတိဇမ္မထာယဇမ္မကာရဏာလို့အဲ့လိုရေးသားတဲ့အတွက်ကြောင့်အဇိနနဲ့ဇမ္မာဟာပြည့်ရဲ့အတူတူပါပဲတဲ့စာမနဲ့အဇိနဟာအရေးကိုဟောတဲ့ပါဠိတွေပါပဲအဲကြောင့်မလို့ဘုန်းကြီးတို့ဒီဘုဒ္ဓဘာသာပါဠိတော်မှာတော့ကေသိမုံစီဟံတော်မုံစိတ်တော်ဟံဟတ္တဝါကစီရင်းစာသမကံဆိုပြီးတော့ရှင်သူမေတ္တာယသိကဒီဝင်္ဂရမြတ်စွာဘုရားထံမှာဝါယမောက်ပြီးတော့ကြောက်စီတရာခင်းတာကြည်ပြူလူဂာနိအခါမှာသံမဲနေကိုဖြေပြီးတော့ရောတိသင်္ကန်းနဲ့တရေကိုပုရှုဘေပေါ်မှာခင်းတာကြောင့်ကိုဟောထားတာရှိတယ်။ဒီပါဠိတော်မှာလာတဲ့သမကတရေဆိုတာကဝိသုကျုံနတာဖန်ဆင်းခဲ့တဲ့အဇိနသမ္မာပါပဲ။ခုနဒီကျောင်းသင်္ကန်းထဲမှာဝိသုကျုံနတာဖန်ဆင်းခဲ့ပြီးတဲ့အဇိနသမ္မာပါပဲ။ဒါဖြင့်ဒီကျောင်းရာဒီကိုထောက်လို့ရှိရင်အဇိနသမ္မာဆိုတာလက်သေးခြေသေးရှိတဲ့သားမျိုးချင်းမျိုးသားမျိုးတဲ့မျိုးကြောင်မျိုးမဟုတ်ပါဘူးတဲ့တခုရာခွာနဲ့တကွာသောဆိုတဲ့ဝိသေသနာကိုထောက်ပြီးတော့ကျွဲတို့နွားတို့မြင်းတို့ကဲ့သို့ပဲခွာရှိတဲ့တရားတွေရဲ့အရေးတစ်မျိုးသာနေဖြစ်ပါတယ်တဲ့။ဒါဖြင့်ဒီရာနဲ့အစင်းအဖြစ်တော့ဘုန်းကြီးတို့အတ္တသလိနေအဋ္ဌကထာမှာပြဆိုထားတဲ့အတိုင်းပုံညက်ပန်းအစင်းနဲ့တူတဲ့ပုံညက်ပန်းအခင်းရဲ့အစင်းနဲ့တူတဲ့အတွေ့အထိကလုံးလုံးနူးညံ့သိမ့်ဝေတယ်တဲ့ဒီတရားမျိုးကြတော့ဘုန်းကြီးတို့ဟိုတိဘက်မှာရှိတဲ့အင်းကြီးမြည်တဲ့သားကောင်လို့ပဲဟိမဝန္တာတို့အခုလို့ခင်မာတိဘက်ပေါ့ဟိမဝန္တာနဲ့အစာဟိမဝန္တာနဲ့နီးကပ်တဲ့အရတ္တိမသာလရှိတဲ့တားကောင်အထုကိုပြတဲ့တားကောင်ရဲ့အရေးပါပဲတဲ့အဲ့ဒီတားကောင်ရဲ့အရေးဟာအမတန်နုညံ့နဲ့သိမ့်မွေတဲ့အလွန်ရဖို့ရန်ခဲရင်တဲ့အတွက်ကြောင့်မ
လူပေါင်းတို့ကအဲ့ဒီအသေးဒီသေးရေကိုပဲအမျက်တစ်မျိုးပြုပြီးတော့မင်္ဂလာရှိတဲ့အရေးဆိုပြီးတော့ခေါ်သမုတ်ကြတယ်မင်္ဂလာရှိတဲ့အခါမှာဘုန်းကြီးတို့ဥပမာလေးပြောရမယ်ဆိုလို့ရှိရင်လောင်းတော်ဘုရားလောင်းတော်သေတ္တထမင်းသာဖွားမြင်တော်မူတဲ့အခါမှာကြည့်ပေါ့သောတာဝတ္တဘုန်းသားရဟန္တာမြတ်ကြီးတွေကအဲ့သောတာဝတ္တရဟန္တာမြတ်ကြီးတွေရဲ့လက်ကသုတ္တမာရဏမင်းကြီး၄ပါးတို့ကလောကမှာမင်္ဂလာရှိတယ်လို့သမုတ်ထားတဲ့အတွေ့အကြုံနှားတဲ့အမတန်နှူးညံ့တဲ့ဒီသာကောင်အထူးရဲ့အရေးပေါ့ခုနပြောတဲ့တင့်တဲ့ရေနဲ့ခံယူတာကိုပဲဘုန်းကြီးတို့ဇာထာဂရဏီကံဘုရဝင်ထာဂရတို့မှာဗြဟ္မာနာဟထာတော်စတ္တာရောမဟာရာဇာနောမင်္ဂလသမုတ်သမတာယဒုက္ခသဖတာယအဇိနာပွေနီယာဂနေသူဆိုပြီးတော့အဲ့ဒီလိုဖွင့်ဆိုထားတာရှိတယ်။ဒါဖြင့်ဒီဇိနာဆံမဆိုတဲ့ပါဠိစကားဟာရှင်းစရာမြတ်တို့မြမပြန်ဆိုတဲ့တင့်နဲ့ရေဆိုတဲ့ပြန်ဆိုခြင်းနဲ့ဆက်လင်းတာကိုပဲဘုရားတို့ဒီဘောဓဝေကျမ်းကိုပထမဦးဆုံးပြုစုတဲ့မဟာဘောဓဝေကျမ်းကြီးပြုစုတဲ့အကမပဏိတဆရာကြီးလင်းဦးလင်းဆိုတာရှိတယ်။အဲ့ဒီဆရာကြီးဦးလင်းကဘလို့ဝေဖန်ထားလဲဆိုတဲ့အခါကျတော့တင့်နဲ့ရေဆိုတာဆရာတော်ကြီးပြန်ဆိုထားတဲ့အဲ့ဒီအနဲ့မြပြန်ဆိုထားတဲ့အနဲ့တွေထဲမှာရှင်မာတိလွန်သဆရာတော်ကဆုတောင်းကားပြုမှာရေးသားထားတာရှိပါတယ်တဲ့ဆုတောင်းကားပြုပိုက်ရေ58မှာပွင့်ကြီးအေးမြတ်ပုံညက်သဖွယ်ပြန်ပန်းပန်းပြောက်ချဲတို့တပ်ပဲလာစွာတိချာမွားဒီအရာမပြည့်တဲ့အရေးဆောင်စနေကိုပြေပြေပြည့်ပြည့်ခောက်စနေလေခောက်စနေလေတပည့်ပဲတင်ထားပြီးကျဲမှာဆိုတဲ့အဲ့ဒီသခုရံဆိုတဲ့ဒီပါဠိနဲ့ခွာနဲ့တကွတော့အနဲ့မပြန်မဲနဲ့ခြေသေးမွားနဲ့တကွလို့အဲ့လိုအနဲ့ပြတ်ထားတဲ့တဲ့ကိုနော်အဲ့လိုတိုက်ရဆက်ဆူထားတာရှိပါတယ်ဒါပြင်ဘုန်းကြီးတို့မဂါဒီဝကျမ်းပြဆရာတော်ဘုရားကြီးမလဲဆရာတော်ဘုရားကြီးကတော့မကရေဝလင်ကပြစမပိုင်းမှာတောထွက်ခံမှာဘလို့ရေးသားထားလဲဆိုတော့တောချောင်းခိုအောင်သားငယ်ပေါင်းကို6ရွေအစာခုတော်ခါလင်လက်ရမကြစားရစရို့အမျိုးလေးချက်ငဲမပြဲသည့်တက်တဲ့ကျင့်နေဥပရေကိုသတ်သည်ပြူရှောင်းအကြောင်းတမြင်နမိတ်ရှင်၍အစင်းမပြဲဆွဲမှနှလုံးကျင်သုံးဖြစ်စေนี่อยู่ทวีဖြင့်เตเตชาชาขวาเนี่ยตะกว่าช่อละปีช่อละบาช่อปีโทตะยีกูอาชีพไม่เป้ปะคงตะไดส่องแลมะมะเตยามะผีเน่สอบดีเลยสุบิ่ดติ่นเนยีหาติ่นเนติหาเตะอาสาดีกูซ้าတော့เมยามาต้ากองนี่กูคู่พั้นเนอะคามาเล่ยะเล่ตู่จะลาเตอาสากูตาซ้าပြီးတော့ละเว่เล่แท้มาရှိနေတဲ့อาสากูမซ้าသလိုပဲเตะဆိုလိုတာကဘုန်းကြီးတို့ဒါဘုသူရရဝယ်ပေါ့တင့်တဲ့တရားတားကောင်းတွေကိုဖမ်းပြီးတော့အစာစားယူဆိုလို့ရှိရင်လက်ရလက်ထဲမှာကြလာတဲ့အစာကိုသာစားပြီးတော့လက်ဝဲလက်ထဲမှာရှိနေတဲ့အစာကိုမစားသလိုပဲယသိရန်တို့ဟာလည်းလက်ဝဲလက်နဲ့တူတဲ့မတရားသဖြင့်ရတဲ့ပစ္စည်းတွေကိုမသုံးဆောင်မဲနဲ့လက်ရလက်နဲ့တူတဲ့တရားသဖြင့်ရတဲ့ပစ္စည်းကိုသာလည်းသုံးဆောင်မဲဆိုတဲ့အဋ္ဌထံသောအဖြစ်တင့်နေရီကိုယူဆောင်ကြကြောင်းဆတ်ဆိုတော်မူထားတာပါဆိုပြီးတော့ဘုသူတအနေနဲ့ဒါကြည့်လို့ရှင်မင်းဆရာတော်ဘုရားကြီးကရေးသားထားတယ်မကတိဝါလင်္ကာမှာဒီနေ့တော့တလောက်တည်းရန်နာပြီးတော့နောက်နေ့ကြတော့မှအဲ့ဒီယသိရီစံจิตတို့စံဝင်းတို့ထားပုံနေယသိရှင်မျိုးရှိပုံနေနဲ့ပတ်သက်လို့ဘုရားတို့ဘုရားလောင်းတော်ကြီးဟာဘာယသိလဲယသိရှင်မျိုးတကဘလို့ယသိမျိုးလဲဆိုတာဒီကိုလက်ဖြင့်ကြတော့မှဘုသူတ္တမှတ်ဖွယ်ပြီးဘုရားတို့ဟောကြားစုပြောကြားစုတဲ့ဒီနေ့တော့တလောက်တည်းရန်နာပြီးတော့မြန်မာနိုင်ငံအတွက်သုဒ္ဓမေတ္တာပို့သကြပါစို့နမောတတဗုဒ္ဓဝါတော်ရတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတော်ရတ္တောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတော်ရတ္တောသမ္မာသမ္ဗုဒ္ဓတ္တကရဏီယမထကုသလေနာယနာတဏံပရပိသမစ္ဆတေကောဥစုသာသူစုသာသူအစောသတ္တမှုရဏတိမန္တိသန္တောသောသာသူပရောသာပါကိသောသသံဥကဟောတိတန္တိနရယောသာနိပကောသာအဘခဘောကုဏိတောအနန္တုခေတောနာသာခောရမသေကိစီယနာဝဉ္ဇပရိဥပဝရယောဒုခိနဝခေမိနောဟောတုတဘာတ္တာဘောတုဒုခိတ္တာယေကေစီပန္နဝဒရိတသဝါထာဝရဝနောသေတာဒီဃဝါယေဝမန္တာမစ္စိမရောသကာနုကထူလာဒိဋ္ဌဝါယေဝအရေတာယေဝဒုရေဝတ္တိအဝိဒုရေဘုဒ္ဓဝါသံဝေဒီဝါတဘာတ္တာဘောတုဒုခိတ္တာ
နာဘရောဗရဏိယောဝေဒနာရိမေထာကတစီတံကိစီပြာရောသနာပိကတေညာညံမညာဒုက္ခအမစ္စေယမာတယတာနိယဗုဒ္ဓမသုတေကဗုဒ္ဓမနုရခိဧဝံပိသဗ္ဗကုတေသူမနန္တံဘာဝယအပရိမန္နံမေတ္တာသဘာလောကသမေဣမရတံဘာဝယအပရိမန္နံဩရရောသတိရိယသအတံဘာရာဝေရာမသပတံဧတံသရဏိသေနောဝတယနောယဝတတဥဒ္ဓမေရောဧတံသရေအတိထိယဗျောမေရံဝိဟာရမိဒမဟုဒေသေသာနုဘဂမသီလဝါတနိနာတမ္ပနောကာမေသူဝိနယခေရဏိဇာရောကဝတယပုဏ္ဏရေတိလူအချင်းချင်းလက်ပါချင်းကင်းချင်းကြပါစေအထင်သေးချင်းအချင်းချင်းကင်းချင်းကြပါစေဆင်းရဲလူချင်းချင်းချင်းကင်းချင်းကြပါစေတပြားလူချင်းချင်းချင်းကင်းချင်းကြပါစေနှိစ္စလူချင်းချင်းချင်းကင်းချင်းကြပါစေလူအချင်းချင်းလက်ပါချင်းကင်းချင်းကြပါစေအထင်သေးချင်းအချင်းချင်းကင်းချင်းကြပါစေဆင်းရဲလူချင်းအချင်းချင်းကင်းချင်းကြပါစေတပြားလူချင်းချင်းချင်းကင်းချင်းကြပါစေနှိစ္စလူချင်းချင်းချင်းကင်းချင်းကြပါစေမြန်မာနိုင်ငံမှာမတရားဖန်စီထိုင်သိမ်းမှုကိုခံနေကြကုန်သောနိုင်ငံတို့၏အတိုင်းအမြင်ပုဂ္ဂိုလ်ဖြစ်တဲ့ကမိုင်းတော်အောင်စားစုခြင်းနဲ့အတူနိုင်ငံတော်သမ္မတရေးဦးမြင့်အပါဝင်နိုင်ငံသူနိုင်ငံသားယန်းတန်ဃာရောယန်းရှင်မှုပြည်သူပြည်သားဒါယနာညီကိုမောင်တို့မှအားလုံးတို့နဲ့အတူတော်မျိုးပါမကြမ်းမြန်မာနိုင်ငံသူနိုင်ငံသားအားလုံးတို့သည်ဒေယံခတ်သိင်ကင်းကျင်းကြပါစေဒေါသခတ်သိင်ကင်းကျင်းကြပါစေဆေခတ်သိင်ကင်းကျင်းကြပါစေနှလုံးစေဝံငြိမ်းချမ်းကြပါစေသတ္တရာရာအမြင်ချမ်းသာကြပါစေမတရားဖန်စီခံရခြင်းညစ်မခံရခြင်းနှိစ္စခံရခြင်းချုံနှောင်ခံရခြင်းတို့မှအမြဲဆုံးလုံးမြောက်ကြပါစေတပ်ပြခံရခြင်းဘေးရောမှလည်းကင်းဝေးကြပါစေတတ္ထန္တရကပိဒုဗ္ဗခန္တရကပိရောဂန္တရကပိတို့မှကင်းဝေးကြပါစေတန်သူပြည်သားလူများတို့ရဲ့ကောင်းတဲ့အလို့ဆန္ဒမြန်လည်းအမြဲတမ်းပြည့်ဝအောင်မြင်ကြပါစေထို့သူပဲယူကရိန်းနိုင်ငံမှာစစ်ပစ်တံခံနေရတဲ့နိုင်ငံသူနိုင်ငံသားအားလုံးတို့နဲ့အတူဤကွာသူကွာသားအားလုံးတို့ဒီပဲဘေးရန်ကတိကင်းကျင်းကြပါစေဒေါသခတ်သိင်ကင်းကျင်းကြပါစေဆင်းရဲခတ်သိင်ကင်းကျင်းကြပါစေနှလုံးစေဝံကင်းကျင်းကြပါစေဆက်ဆက်အယားယားအောင်မြင်ချမ်းသာကြပါစေမတရားဖန်စီခံရခြင်းညှက်မှန်ခံရခြင်းမေဇခန္ဓာချင်းချုံရောခန္ဓာချင်းတို့မှာအမြဲဆုံးလွတ်မြောက်ကြပါစေတပြက်ခန္ဓာချင်းဘေးမှကင်းဝေးကြပါစေတထန္တရကဗိဒုဗ္ဗခန္ဓာကဗိရောဂန္ဓာကဗိတို့မှာကင်းဝေးကြပါစေဘဝသောတံဝေဘောရတေနောလောကတုဝိတ္တိနာသစ္စာဝိနာသုရတိဟောတုတပ္ပရာပြာတိဒီဥပသမရုဘန္နနာတေသမုဇ္ဇတုယရိသနိကမောမေဘောမဘောစိသံဒီကံသူခံဣတိနာသာဝိနာသုရတိဟောတုတပ္ပရာပြာတိဒီဥပသမရုဘန္နနာတေသမုဇ္ဇတုတံဃောဝေဒနာကနာရောပေါညခေတောနုတ္တရေဒနာသာဝဇနာသုတိယောတုသဗ္ဗပြာတိတိဥပါဒံတုဘန္နာတိသမုဇ္ဇတုဘုရားဂုဏောတရားဂုဏောသံဃဂုဏောဘုရားယရဏတရားယရဏသံဃယရဏတို့သည်လောကမှာရှိနေတဲ့ယရဏတွေကုန်နေတဲ့လူမြတ်တော်လုံးနာမှာပြေကုန်ဤကဲ့သို့မင်္ဂနဲ့တစ္ဆာကကိုဆိုရတဲ့အတွက်ကြောင့်မြန်မာနိုင်ငံသူနိုင်ငံသားရဲ့ရှင်လူပြည်သူပြည်သားအလုံးတို့နဲ့အတူဤကဘာသူကဘာသားအလုံးတို့သည်ဘေးဘရားဝေးကွာကြပါစေကုန်သတည်းအကျောင်းနာဝဲအာလုံးတို့မှလွန်မြောက်ကြပါစေကုန်သတည်းဘဝတုတ္တဗာမင်္ဂလာရက္ခဏုတ္တဗာဒေဝတာတဘာဝရာအနုဘာဝေနသရာဒုခိဘုံတို့ဒီဘဝတုတ္တဗာမင်္ဂလာရက္ခဏုတ္တဗာဒေဝတာတဘာဓမ္မနုဘာဝေနသရာဒုခိဘုံတို့ဒီဘဝတုတ္တဗာမင်္ဂလာရက္ခဏုတ္တဗာဒေဝတာတဘာသံဃာနုဘာဝေနသရာဒုခိဘုံတို့ဒီတဘာမင်္ဂလာခန္တင်သောပြစ္ဆုပန်သန္တရာစီဝါချမ်းသာများခြင်းအကြောင်းသောမြတ်သောတရားရဏမင်္ဂလာသီဝါတုဖြစ်ပါစေသတည်းတပ္ပဒေဝတာခသေကုံသောနမြန္တကောင်နာပေါင်းတို့သည်ရခဲလူအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းတပ္ပဗုဒ္ဓအနုဘဝေနသခသေကုံသောဘုရားရှင်တို့၏ကုံတော်အနုဘတော်ကြောင့်လောကောင်တပ္ပဓမ္မအနုဘဝေနသခသေကုံသောတရားတော်တို့၏ကုံတော်အနုဘတော်ကြောင့်လောကောင်တပ္ပတဂအနုဘဝေနသခသေကုံသောတဂတော်တို့၏ကုံတော်အနုဘတော်ကြောင့်လောကောင်တေတောမကံတရားနာပရိသပေါ့သူတော်ကောင်းတို့နေသူမြမနိုင်ငံသူနိုင်ငံသားယံရှင်လူပြည်သူပြည်သားဒိုင်းသားဤကမ္ဘာမှာအလုံးတို့နေသူဤကဘာသူကဘာသားအလုံးတို့အားသရခခသိဒုခီကိုစိတ်နှဖြာကျမ်းမာချမ်းသာခြင်းရှိကြကုန်သည်ဘုံတို့ဖြစ်ကြပါစေကုန်သတည်း